မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့မျှဝေပေးချင်တာကတော့ Daihatsu Hi-Jet ရဲ့ S210B EFE engine နဲ့ပတ်သက်ပြီးတော့ပစ္စည်းအစိတ်ပိုင်းလေးနဲ့ပတ်သက်ပြီးမိတ်ဆွေတို့ကမျှဝေပေးချင်တာပဲဖြစ်ပါတယ်ဒီ engine ဟာဆိုလို့ရှိရင်တော့သုံးလုံးတို့ engine ပဲဖြစ်ပါတယ်ဒါကတော့ engine ကိုအပေါ်ကနေပြီးတော့ကာဗာခွာထားတာပဲဖြစ်ပါတယ်မြင်နေရတဲ့အစိတ်ပိုင်းကတော့ camshaft ပဲဖြစ်ပါတယ်ဒါကတော့ camshaft ရဲ့ cap ပဲဖြစ်ပါတယ်engine ရဲ့ရှေ့ကနေစရည်တယ်ဆိုလို့ရှိရင်ဒီနေရာမှာနံပါတ်1ဒါက cat number 2ပဲဖြစ်ပါတယ်ဒါကတော့ cat number 3ပါဒါကတော့ cat number 4ပဲဖြစ်ပါတယ်သုံးလုံးတို့ engine ဖြစ်တဲ့အခါကျတော့ cap က4ခုရှိမှာပဲဖြစ်ပါတယ်ဒါကတော့ camshaft မှာရှိနေတဲ့ cam ပဲဖြစ်ပါတယ်ဒီ cam တွေကနေပြီးတော့မှဘားတွေကိုအဖွင့်ပိတ်လုပ်ပေးနေတာပဲဖြစ်ပါတယ်ဒါကတော့ camshaft ရဲ့ timing gear ပဲဖြစ်ပါတယ် timing gear သွားကိုမမှားအောင်ဆိုပြီးတော့ F ဆိုပြီးတော့ရေးထားတာပဲဖြစ်ပါတယ် F ဆိုတဲ့အဓိပ္ပာယ်ကတော့ front ဆိုတဲ့အဓိပ္ပာယ်ပါဒီမှာဆိုလို့ရှိရင်လည်း timing ရဲ့အမှတ်လေးရှိပါတယ်ဒါလေးကတော့ camshaft position sensor ပဲဖြစ်ပါတယ် EFE engine တွေမှာ camshaft position sensor ကအတွင်းထဲမှာထည့်ထားတာပဲဖြစ်ပါတယ်ဒါကတော့ crankshaft ရဲ့ timing gear သွားပဲဖြစ်ပါတယ်ဒီအမှတ်သေးသေးလေးကတော့ဒါကကျွန်တော်တို့ timing belt တွေတက်တဲ့အခါမှာဆိုလို့ရှိရင်ဒီအမှတ်သေးသေးလေးနဲ့သူ့ရဲ့သတ်မှတ်ထားတဲ့အမှတ်နဲ့တည့်ပြီးတော့တက်ပြရမှာပဲဖြစ်ပါတယ်ဒါကတော့ inlet ဘက် channel ပဲဖြစ်ပါတယ်ဒါကတော့သုံးလုံးတို့ engine ဖြစ်တဲ့အခါကျတော့ cylinder တွေကိုလေဝင်ဖို့အတွက်အပေါက်3ပေါက်ရှိမှာပဲဖြစ်ပါတယ်ဒါကတော့ NOT sensor ပဲဖြစ်ပါတယ် NOT sensor ကတော့တငုတ်သေးပါဒီမှာဆိုလို့ရှိရင်တော့ fuel return ရှိပါတယ်ဒါကတော့ injector 3လုံးပဲဖြစ်ပါတယ်ဒီနေရာမှာ plug 3လုံးကိုတွေ့ရမှာပဲဖြစ်ပါတယ်ဒီအစိတ်ပိုင်းလေးကတော့မိတ်ဆွေတို့တွေ့မြင်ရတဲ့အတိုင်းပဲဒီနေရာမှာဆိုလို့ရှိရင်သူ့ရဲ့အမှတ်လေးပါပါတယ်ဒီမှာဆိုလို့ရှိရင် timing gear ရဲ့အမှတ်လေးရှိပါတယ်ဒီအမှတ်နဲ့ဒီအမှတ်နဲ့တက်ထားရမှာပဲဖြစ်ပါတယ် timing belt ကြိုးတက်တဲ့အခါမှာဆိုလို့ရှိရင်ဒီအမှတ်တွေကတက်နေရမှာပဲဖြစ်ပါတယ်မတက်ဘူးဆိုလို့ရှိရင် timing လေးလွဲသွားမှာပဲဖြစ်ပါတယ်ဒါကတော့ throttle body ပဲဖြစ်ပါတယ်အင်းလက်မှာရှိနေတဲ့ throttle body ပါဒါလေးကတော့ ISCV ပဲဖြစ်ပါတယ်ဒါကတော့ throttle arm ပါ throttle arm ဆိုလို့ရှိရင်ဒါက position sensor 3ငုံနဲ့လာပါတယ်ဒီဘက်မှာဆိုလို့ရှိရင်ကြိုးနဲ့တက်ထားမှာပဲဖြစ်ပါတယ်လီဗာနေတဲ့အခါမှာဆိုလို့ရှိရင်ဒါလေးကလဲမယ်လဲတဲ့အခါမှာဆိုလို့ရှိရင်တစ်ဖက်မှာရှိနေတဲ့ position sensor ဆိုလို့ရှိရင်အာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတာပဲဖြစ်ပါတယ်ဒါလေးကတော့ ISCV ဘားလေးပဲဖြစ်ပါတယ် ISCV ဘားလေးကဘာလုပ်ပေးတာလဲဆိုတော့ engine idle အချိန်မှာဆိုလို့ရှိရင် throttle ရဲ့လေတကားကိုနည်းနည်းလေးတွန်းထားပြီးတော့လေပမာဏနည်းနည်းကို inlet ထဲကိုဝင်ရောက်စေတာပဲဖြစ်ပါတယ်ဒီမှာရှိနေတဲ့ဆိုလိုလိုက်နေရဆိုလို့ရှိရင်
သူ့ကိုလျှက်စစ်ပေးလိုက်မယ်အိုက်တဲ့အချိန်မှာဆိုလို့ရှိရင်သူ့ကိုလျှက်စစ်ပေးလိုက်မယ်လျှက်စစ်ပေးလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီမှာရှိနေတဲ့ဘားလေးကအပြင်ကိုထွက်လာမယ်ထွက်လာတဲ့အခါမှာဆိုရင်ဒီလေတကားကိုတွန်းပြီးတော့ဖွင့်တယ်နည်းနည်းလေးတွန်းဖွင့်တဲ့အခါမှာဆိုလို့ရှိရင် air cleaner လာတဲ့လေက throttle body ကိုဖြတ်ပြီးတော့ inlet manifold တွေကနေပြီးတော့ convection chamber တွေကိုဝင်သွားတာပဲဖြစ်ပါတယ်လိုပုံစံမျိုးလေးနဲ့အိုက်တဲ့အချိန်မှာဆိုလို့ရှိရင်လေဝင်ပမာဏကို ISCB ဘားလေးကထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်ဒီပစ္စည်းလေးကတော့ကျွန်တော်ရှင်းပြခဲ့သလိုပဲ throttle lever ကိုနင်းလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီ throttle တကားကပွင့်မယ်ပွင့်တဲ့ပမာဏကိုဒီမှာရှိနေတဲ့ throttle position sensor လေးကအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့ကိုမျှဝေပေးခဲ့တာကတော့ EFE engine နဲ့ပတ်သက်ပြီးတော့ပစ္စည်းအခေါ်အဝေါ်လေးတွေနဲ့ပတ်သက်ပြီးမိတ်ဆွေတို့ကမျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကိုဝင်ရောက်လေ့လာပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ